ချမ်းသာမှုကိုတည်ဆောက်နေတဲ့အခါတခါတရံငွေကြေးအရအောင်မြင်ဖို့ဆိုတာကစိတ်ဖြစ်စည်းခြင်းစရာဖြစ်နေနိုင်ပါတယ်။ဒါပေမဲ့ငွေကြေးချမ်းသာခြင်းရဲ့ပင်မဥပဒေသတွေကိုတည်ထားတဲ့အခါအရာရာကိုကျော်လွှားနိုင်စေပါတယ်။အလုံးလုံးလို့လစာရတဲ့အခါလွယ်ကူတယ်လို့ထင်ရပါတယ်။ကိုယ့်ရဲ့အချိန်နဲ့လှုပ်အားကိုပဲမိခိုးနေတာကြောင့်ဖြစ်ပါတယ်။ဒါပေမဲ့ဒါကချမ်းသာမဲ့လမ်းကြောင်းမဟုတ်ပါဘူး။ချမ်းသာခြင်းနဲ့ဆိုရင်ဝင်ငွေရှိရတယ်လို့ချမ်းသာစေမဲ့ပိုင်ဆိုင်မှုတွေနဲ့ရင်းနှီးမြှုပ်နှံမှုတွေပါလုပ်နေဖို့လိုပါတယ်။လက်တွေ့ကြီးပွားလာကြတဲ့သူတွေကိုကြည့်ရင်သူတို့ကအမြဲတမ်းတင်ယူလေ့လာပြီးစူးစမ်းနေကြပါတယ်။အချိန်ပေးကြတယ်၊တေချာတည်ဆောက်ကြပါတယ်။ဒီလိုရင်းနှီးမြှုပ်နှံမှုတွေလှုပ်တဲ့အခါအချိန်ပေးရတာရှိနိုင်ပေမဲ့အချိန်ကိုသုံးပြီးတော့မှငွေရှာခြင်းထက်ပိုသာလွန်များပြားတဲ့အကျိုးအမြတ်တွေရနိုင်ပါတယ်။ဒါကြောင့် well builder ဆိုတဲ့ချမ်းသာမှုကိုတည်ဆောက်နေကြတဲ့သူတွေကချမ်းသာရေးအတွက်အမြဲတမ်းအချိန်နဲ့အင်အားတွေစိုက်ထုတ်နေကြပါတယ်။well builder တွေအတွက်ငွေကြေးပိုင်းဆိုင်ရာမဖြစ်မနေသိရမယ့်ဥပဒေသ၅ခုရှိပါတယ်။ဒီအကြောင်းကိုဒီဗီဒီယိုထဲမှာဆွေးနွေးတင်ဆက်ပေးကြပါမယ်။မင်္ဂလာပါ Go Life Investing Channel ကနေကြိုဆိုပါတယ်။ဒီ channel ကနေပြီးတော့မှ personal finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးသွတ်သက်ရည်နည်းလမ်းတွေနဲ့ stock ဈေးကွက်မှာရည်နည်းမြုံနှံခြင်းနဲ့အခြေခံတွေကိုဝေမျှတင်ဆက်ပေးနေတာဖြစ်ပါတယ်။ channel နဲ့အတူ like ပါလေ့လာဖို့ဖိတ်ခေါ်ပါတယ်။ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လှုပ်ပေးဖို့တောင်းဆိုပါတယ်။ချမ်းသာခြင်းလမ်းကြောင်းအတွက်ဥပဒေသ၅ခုကဘာတွေလဲကြည့်ရအောင်။နံပါတ်1 The Law of Conversion ပြောင်းလဲယူခြင်းဥပဒေသ The Law of Conversion အတွက်အဓိကအချက်ကတော့တန်ဖိုးဖန်တီးခြင်းဖြစ်ပါတယ်။ဒါကချမ်းသာခြင်းအတွက်အခြေခံအုတ်မြစ်ဖြစ်ပါတယ်။ချမ်းသာကြွယ်ဝခြင်းဆိုတာကတန်ဖိုးနည်းတဲ့အရာတွေကိုတန်ဖိုးမြင့်တဲ့အရာတွေအဖြစ်ပြောင်းလဲရယူနိုင်ခြင်းဖြစ်ပါတယ်။စာရွက်အကျန်းတွေဆိုတာကတန်ဖိုးတိတ်မရှိနိုင်ပါဘူး။အဲ့ဒီစာရွက်တွေကိုတုံးပြီးတော့မှမွေးနေ့ကတ်တွေပြက်ကလေးတွေအဖြစ်ပြောင်းလဲနိုင်တယ်ဆိုရင်ပိုတန်မိုးရှိလာပါတယ်။ဗရမျာအရင်တုန်းဆိုရင်တန်မိုးအဖြစ်နဲနိုင်ပါတယ်။ဒါပေမဲ့အဲ့ဒီဗရမျာကိုဖျက်တောက်ပုံဖော်ပြီးအယောင်တင်မယ်ရွှေကုတ်ပြီးတော့မှလက်ဝတ်ယတနာတွေလုပ်မယ်ဆိုရင်တော့ပိုတန်မိုးတက်လာမှာပါ။ဝယ်ခြင်းရောင်းခြင်းစီးပွားရေးတွေမှာလည်းဒီအတိုင်းပါပဲ။ပစ္စည်းတွေကိုတန်မိုးနဲတဲ့ဈေးနဲ့ဝယ်မယ်။ပစ္စည်းအကြောင်းပညာပေးမယ်။ကြော်ညာခြင်းနဲ့ပို့ဆောင်ခြင်းဝန်ဆောင်မှုတွေပါပေါင်းထည့်ပြီးတော့မှပြန်ရောင်းချတဲ့အခါမှာတန်မိုးမြင့်တဲ့ပစ္စည်းတွေဖြစ်လာပါတယ်။မိမိရဲ့အသိပညာနဲ့ကျွမ်းကျင်မှုတွေကိုလူတွေလိုအပ်တဲ့ဝန်ဆောင်မှုအဖြစ်ပြောင်းလဲနိုင်တဲ့အခါမှာတန်မိုးဖန်တီးခြင်းဖြစ်လာပြီးငွေကြေးအရာပါအောင်မြင်လာမှာပါ။အဲ့ချက်မျိုးမှာဆိုရင်လည်းဒီလိုပါပဲ။ပေါက်ဈေးထက်နည်းနေတဲ့အချိန်မှာဝယ်မယ်၊ပြုပြင်ထိန်းသိမ်းမယ်၊တက်ရက်လာပါအောင်လုပ်မယ်။ဈေးတက်ဖို့အချိန်ကိုစောင့်မယ်ဆိုရင်မူလဝယ်ဈေးထက်ဈေးတွေများစွာတက်လာနိုင်ပါတယ်။အင်ကိုပိုင်ဆိုင်နေစဉ်မှာငားရထမဲ့ဆိုရင်လည်းအပိုထက်ဆောင်တန်ဖိုးတက်နေတာပဲဖြစ်ပါတယ်။ဥပမာပြုပြင်ဖို့လိုအပ်နေတဲ့အိမ်တလုံးကိုလေ့လာပြီးတော့မှပေါက်ဈေးထက်နည်းတဲ့ဈေးနဲ့ဈေးစစ်ပြီးတော့ဝယ်မယ်။ဝယ်ပြီးတဲ့အခါအိမ်ကိုဈေးတုံမယ်၊ပြိဘောဂတွေအစ်စ်ပြောင်းမယ်၊မိဘောကန်းကိုအစ်စ်ပြင်မယ်၊အိမ်အပြင်မှာမျက်ခင်းနဲ့ပန်းပင်တွေစိုက်မယ်။ဒါဆိုရင်အိမ်ရဲ့တန်ဖိုးဟာတက်လာမှာပဲဖြစ်ပါတယ်။တန်ဖိုးတက်လာတဲ့အိမ်ဖြစ်လာတဲ့အခါမှာအငားချပြီးဝင်ငွေယူရင်းနဲ့အိမ်တန်ဖိုးများများတက်လာအောင်စောင့်ပါလား။ကာလတို့အမြတ်အတွက်ရောင်းမလားစိတ်ကြိုက်လုပ်နိုင်ပါတယ်။စီးပွားရေးလုပ်ငန်းဆိုရင်လည်းဒီအတိုင်းပါပဲ။တန်ဖိုးကောင်းပေးနေတာပဲဖြစ်ရမယ်။အမြတ်ရနိုင်တာတွေဖြစ်ရပါမယ်။တကယ်လို့ကိုကအောင်မြင်ပြီးတော့မှအမြတ်များများရတဲ့ coffee ဆိုင်တွေများစွာဖွင့်ပြီးတော့မှအောင်မြင်တဲ့အတူဆိုရင်ပထမဦးဆုံးသော coffee ဆိုင်ကိုအရင်ဆုံးအမြတ်ရအောင်လုပ်နိုင်ဖို့လိုပါတယ်။ဒုတိယဥပဒေသကတော့ The Law of Compounding ဖြစ်ပါတယ်။ Albert Einstein က compound interest ကို20ရာစုရဲ့စွမ်းအားအကြီးဆုံးတည်ထွင်မှုလို့ခေါ်ဆိုခဲ့ပါတယ်။အမျက်ပေါ်မှာဆင့်ကဲရတဲ့အမျက်တွေကထက်ခါထက်ကတိုးပွားပြီးမူလအရင်ပေါ်မူတည်ပြီးရတဲ့အမျက်ထက်ကိုပိုများလာတဲ့သဘောဖြစ်ပါတယ်။ compounding မှာ the rule of 72ဆိုတဲ့စည်းမျဉ်းတစ်ခုရှိပါတယ်။ရတဲ့အမျက်နှုန်း compound interest နဲ့82%ကိုစားတဲ့အခါမှာရလာတဲ့အဖြေဟာငွေနှစ်ဆဖြစ်ဖို့ကြာလာတဲ့နှစ်ကြာချိန်ဖြစ်ပါတယ်။ဥပမာ compound interest နှုန်းက10ရာခိုင်နှုန်းဖြစ်တယ်ဆိုရင်82ကို10နဲ့စားရတဲ့အဖြေ9.1ဆိုတာကငွေနှစ်ဆဖြစ်လာဖို့ကြာတဲ့အချိန်နှစ်ကာလပဲဖြစ်ပါတယ်။အမျက်နှုန်း10ရာခိုင်နှုန်းဆိုတာကတော့ပြည်မြအမေရိကန်စတော့ဈေးကွက်ရဲ့အမျက်နှုန်းဖြစ်ပါတယ်။ဒါကြောင့် stock ဈေးကွက်မှာ invest လုပ်ရင်10နှစ်ခန့်ကြာတဲ့အချိန်တိုင်းမှာငွေနှစ်ဆဖြစ်နိုင်တယ်လို့ဆိုကြတာပါ။အင်ချက်မြေဆိုရင်လည်းထို့အတူပါပဲ။ဒေါ်လာ3သိန်းတန်အိမ်ကိုဝယ်ပြီးတော့မှ900ခိုင်နှုန်းနှစ်စဉ်တန်ဖိုးတက်နေတယ်ဆိုရင်တစ်နှစ်ကိုဒေါ်လာ1000ခွဲတန်ဖိုးတက်နေတာဖြစ်ပါတယ်။အိမ်ဝယ်တဲ့အချိန်မှာဒေါ်လာ3သိန်းလုံးရှိစရာမလိုပဲနဲ့3000လောက်ပဲလိုမယ်။ဘန်ချေးငွေနဲ့ဝယ်လို့ရတယ်ဆိုရင်ပို့ပြီးတော့မှအမြတ်များပါတယ်။အရင်တန်ဖိုးဒေါ်လာ3သိန်းအနေနဲ့ကြည့်ရင်ငွေနှစ်ဆဖြစ်လာဖို့ကအမြတ်နှုန်း900ခန့်နှုန်းနဲ့တွက်တယ်ဆိုရင် rule of 72အရာက15နှစ်လောက်ကြာနိုင်ပါတယ်။
ဒါပေမဲ့အိမ်ဝယ်ဖို့အတွက်ငွေကဒေါ်လာ3000ပဲရှိဖို့လိုတာကြောင့်မလို့အိမ်တန်ဖိုးဟာတစ်နှစ်ကိုဒေါ်လာ1000ခွဲဈေးတက်တယ်ဆိုရင်နှစ်နှစ်လောက်ထဲနဲ့ကိုယ့်ရဲ့ရင်းနှီးငွေဟာနှစ်ဆဖြစ်သွားတဲ့သဘောဖြစ်ပါတယ်။ဒါကသိသာစေဖို့ဥပမာဖြစ်ပါတယ်။အိမ်ချင်းမြေတန်ဖိုးတက်နှုန်းအိမ်ယာချင်းငွေယူနိုင်မှုတွေကတော့တနိုင်ငံနဲ့တနိုင်ငံတနေရာနဲ့တနေရာဈေးကွက်မတူရင်မတူညီနိုင်ပါဘူး။ကို invest လုပ်မဲ့ဈေးကွက်ချင်းငွေရနိုင်မှုငွေမြုပ်ထားနိုင်တဲ့ပမာဏနဲ့အချိန်ကာလစတာတွေကိုတခြားလစ်လာတွက်ချက်ပြီးတော့မှ invest လုပ်ရမှာပါ။တတိယမြောက်ဥပဒေတာကတော့ the law of income ဖြစ်ပါတယ်။ well builder တိုင်းဘယ်နေရာကနေငွေဝင်ရမလဲဆိုတာကိုသိကိုသိနေရမှာဖြစ်ပါတယ်။ကိုကလကစားအလုပ်လုပ်တဲ့သူဆိုလို့ရှိရင်လစားရတဲ့အချိန်တန်လို့မရသေးဘူးဆိုရင်အလုပ်ရှင်ကိုတွေ့ပြီးတော့မှဘယ်မှာလဲငှားရဲ့လကဘယ်အချိန်ပေးမှလဲလို့ဆိုပြီးမေးကြမှာပါ။ကိုရမယ်ဝင်ငွေကိုဘယ်သူမှအဆုံးမခံနိုင်ပါဘူး။ယင်းနည်းမြုပ်နှံမှုကိုလှုပ်တဲ့အခါမှာလေဘလောက် invest လုပ်ရင်ဘယ်နေရာကနေဘလို့အမြင့်ရမယ်ဘလို့ငွေဝင်မယ်ဆိုတာကိုသေချာသိဖို့နားလည်ဖို့လိုပါတယ်။လူတချို့ဟာ invest လုပ်တယ်ဆိုပေမဲ့ဝယ်စင်တာတွေဝယ်ပြီးတော့မှမြတ်ပါစေလို့ဆုတောင်းနေတဲ့သဘောရှိပါတယ်။ဒါကလက်တွေ့မကြပါဘူး။ဘလို့ investment ကိုဘလို့နည်းနဲ့လုပ်ရင်ဘလောက်အကြာမှာဘလောက်အမြင့်ရမလဲ။ဘလို့ဝင်ငွေတွေရနိုင်မလဲဆိုတာကိုသေချာနားလည်ပြီးသိရမှာပါ။ stock မှာ invest လုပ်တယ်ဆိုရင်ဈေးတက်လာတဲ့အချိန်ရောက်တဲ့အချိန်မှအမြင့်ရမှာပါ။ dividend stock ဆိုရင် dividend ပေးတဲ့အချိန်တိုင်းဝင်ငွေတွေရမယ်။investment ပမာဏများများဖြစ်လာအောင်တည်ဆောက်ပြီးတော့မှအမြတ်တွေများများရဖို့ဆိုရင်အချိန်ပေးပြီး compounding အစွမ်းရအောင်လုပ်ရပါမယ်။ trading ကိုလုပ်တယ်ဆိုရင်လည်းပုံမှန်အမြင့်ရတဲ့နည်းလမ်းရှိဖို့ကအရေးကြီးပါတယ်။သူများဝယ်လို့လိုက်ဝယ်နားမလည်ပဲ trade လုပ်ပြီးမျက်ချင်လို့မရပါဘူး။နံပါတ်၄ခုမြောက်ဥပဒေတာကတော့ the law of leverage ဖြစ်ပါတယ်။ Archimedes ကငါ့ကိုစပွားစွမ်းအားဖြစ်စေမဲ့ဒုတ်ချောင်းနဲ့ခြေကုပ်ယူဖို့နေရာကိုတာပေးပါကဘာကြီးတစ်ခုလုံးကိုတောင်ငါရွှေ့နိုင်တယ်လို့ဆိုပါတယ်။ကြီးမားတဲ့ကြောက်တုံးကြီးကိုလူတယောက်အင်အားနဲ့လက်နဲ့တုံးပြီးမရွှေ့နိုင်ပါဘူး။သို့တော့ဒုတ်ချောင်းတစ်ခုကိုတုံးပြီးကော်ထုတ်အားယူလိုက်မယ်။ကြောက်တုံးရဲ့အောက်ခြေကိုဒုတ်နဲ့ထောက်ကော်ပြီးတော့မှဒုတ်ရဲ့တခြားတစ်ဖက်ကနေဖိချလိုက်မယ်ဆိုရင်တော့ကြောက်တုံးကြီးဟာရွှေ့သွားနိုင်ပါတယ်။ investment လုပ်တဲ့အခါမှာအထူးသဖြင့်အိမ်ချမ်းမြေကိုချင်းငွေယူပြီး invest လုပ်နိုင်တာကဒီသဘောတရားနဲ့တူပါတယ်။အိမ်ယာချင်းငွေကအကျွေးကောင်း good debt ဖြစ်ပါတယ်။အဲ့ဒီအကျွေးကိုယူပြီးတော့မှငွေကိုပွားစေတာဖြစ်ပါတယ်။ investing နဲ့အထူးသဖြင့် trading လုပ်ရမှာလည်းထို့အတူပဲဖြစ်ပါတယ်။ငွေ100ဒေါ်လာရှိတယ်ဆိုရင် margin ယူပြီးတော့မှငွေ1000ပို့အရင်ဖြစ်လာနိုင်ပါတယ်။အဲ့ဒီငွေ1000ကိုတုံးပြီးတော့မှယင်းပြီးတော့မှ trade လုပ်တဲ့အခါမှာရတဲ့အမြတ်ကငွေ100ကပေးနိုင်တဲ့အမြတ်ထက်ကိုဆယ်ဆပုံများစေပါတယ်။သတိထားမှာကတော့ leverage ကအသွားနှစ်ဖက်ရှိတဲ့ဓာတ်နဲ့တူပါတယ်။ပုံမြင့်စေတယ်လို့ပုံရှုံးစေတာကိုတော့သတိပြုရမှာပါ။မကျွမ်းကျင်တဲ့အလုပ်နားမလည်တဲ့ investment တွေအတွက် leverage မယူသင့်ပါဘူး good debt အကျွေးကောင်းဆိုတာကတော့အဆပွားနိုင်စံ leverage ကိုပေးနိုင်ပါတယ် good debt ဆိုတာကတော့တန်ဖိုးတက်မဲ့ investment တွေကိုဝယ်ဖို့အရင်းများများပေးနိုင်တဲ့ငွေတွေဖြစ်ပါတယ်စီးပွားရေးလုပ်ငန်းမှာလည်းထိုနည်းပဲဖြစ်ပါတယ်အမြင့်ရမဲ့လုပ်ငန်းကိုလှုပ်တက်တဲ့သူဟာသူ့မှာအရင်းနည်းနည်းပဲရှိရင်အမြင့်နည်းနည်းပဲရမှာပါအကျွေးကောင်းကိုယူအတုံးချပြီးတော့မှလုပ်ငန်းကိုချဲ့ထွင်နိုင်တဲ့အခါမှာအမြင့်တွေစပွားပြီးများစွာရနိုင်ပါတယ်ကျွေးယူတဲ့အခါပေးဆက်ရမယ့်ပုံစံအတိုးနှုန်းတွေကိုတခြားနားလည်ဖို့လည်းလိုသလိုကိုလုံးမဲ့ investment ကတကယ်အလုပ်ဖြစ်မဖြစ်တန်ဖိုးတက်ပြီးတကယ်မြက်မြက်ဆိုတာကလည်းသိဖို့လိုပါတယ်။သိပညာကအရာရာကိုစပွားနိုင်စေပါတယ်။ဈေးအသက်အကျဖြစ်တတ်တဲ့ stock လို investment တွေအနေနဲ့ဆိုရင်တော့အကျွေးယူပြီးတော့မှ invest လုပ်ခြင်းကတင့်တော်ခြင်းမှတင့်တော်မှာပါ။ margin ရဲ့အလုပ်လုပ်ပုံဖြစ်လာနိုင်တဲ့အစိုးဆုံးအခြေအနေတွေကိုလည်းတခြားနားလည်ရမှာပါ။ကိုအနေနဲ့ကိုလုံးမဲ့ investment ကိုစီးပွားရေးကိုတိတိချာချာပိုင်ပိုင်နိုင်နိုင်နားလည်တဲ့ဆိုရင် the law of leverage အရာကြီးပွားလာဖို့ကပိုလွယ်ကူစေမှာပါနံပါတ်5ခုမြောက်ဥပဒေတာကတော့ the law of acceleration ဖြစ်ပါတယ် the law of acceleration အချိန်မြင့်ခြင်းဥပဒေတာက the law of leverage ကနေဆက်ပြီးဖြစ်လာတဲ့ဥပဒေတာဖြစ်ပါတယ်ဥပမာအိမ်တစ်လုံးကိုဒေါ်လာ3သိန်းနဲ့ဝယ်ထားတယ်အိမ်ငါးကအမြတ်တွေရတယ်နှစ်နှစ်လောက်အကြာမှာအိမ်တန်ဖိုးကတက်လာတယ်မူလက3000လောက်နဲ့ဝယ်ခဲ့တဲ့အိမ်ထဲမှာအိမ်ယာချင်းငွေကိုစက်ရင်းနဲ့ပိုင်ဆောင်မှုတန်ဖိုးက20ရာခိုင်နှုန်းထက်များလာမယ်။ဒါဆိုရင်အဲ့ဒီအိမ်ကိုအပေါင်ပြန်ခံပြီးတော့မှဘဏ်ချင်းငွေအသိယူမယ်။နောက်ထပ်အိမ်တစ်လုံးထပ်ဝယ်မယ်။နောက်ထပ်အမြက်တွေထပ်ရမယ်။ငါးကားတွေလည်းပို့ရလာမယ်။အိမ်တစ်လုံးကနေနှစ်နှစ်သုံးနှစ်ကြာတဲ့အခါတိုင်းမှာနောက်ထပ်အိမ်ထပ်တစ်လုံးဝယ်ပြီးတော့မှပိုင်ဆောင်မှုနဲ့ဝင်ငွေတွေကအချိန်ကြာလာနဲ့အမြတ်များလာပြီးတော့မှအရှိန်ရလာပါမယ်။ဒီလိုနည်းနဲ့ကိုယ့်ရဲ့ကိုယ်ပိုင် real estate empire တစ်ခုရှိလာပြီးချမ်းသာလာနိုင်ပါတယ်။ stock ဈေးကွက်မှာ invest လုပ်တဲ့အခါမှာလည်းထိုနည်းတူပါပဲ။
invest လုပ်ထားတာတွေကအမြင်ရလာမယ်ရတဲ့အမြင်နဲ့ dividend ဝင်ငွေတွေကိုထောက်မတောင်းမဲနဲ့ပြန် invest လုပ်မယ်ဝင်ငွေတွေကထက်ခထည့်ပြီး invest လုပ်မယ်ပိုကောင်းတဲ့နည်းလမ်းနဲ့ strategy တွေကိုအမြင်နဲ့လေ့လာရှာဖွေအသုံးပြုပြီးတော့မှ plan နဲ့စနစ်တကျ invest လုပ်မယ်အချိန်ပေးပြီး compounding ဖြစ်အောင်လုပ်မယ်ဒီလိုဆိုရင် snowball effect ရလာပြီး investment ပမာဏကကြာလေများလေဖြစ်လာပြီးတော့ချမ်းသာလာမှာပဲဖြစ်ပါတယ်အခုပြောပြပေးခဲ့တာကတော့ချမ်းသာခြင်းလန်ခီးမှာရှောင်းလနေကြတဲ့ချမ်းသာမှုကိုတည်ဆောက်နေကြတဲ့လူတွေတည်ထားတဲ့ဥပဒေသား၅ခုပဲဖြစ်ပါတယ် like ကိုနှိပ်ပြီး channel ကိုအားပေးနိုင်ပါတယ် subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လုပ်ပေးဖို့တောင်းဆိုပါတယ်ရင်းနှီးမြှုပ်နှံမှုတွေလုပ်ပြီးတော့မှအောင်မြင်ချမ်းသာတဲ့သူများဖြစ်ကြပါစေနောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုတွေမှာပြန်ဆုံကြပါစို့